မင်္ဂလာညချမ်းလေးပါနော်ကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေဒီနေ့တနင်္လာနေ့မင်္ဂလာညချမ်းလေးမှာအတိုက်ခံခြင်းမှုအကြောင်းလေးပြောပြချင်းလို့နော်အဲ့တော့အတိုက်ခံဆိုတာကကိုလုပ်တဲ့လုပ်ကိုလိုက်တိုက်ခိုက်တာဥပမာဆိုပါစို့ကိုကလက်ဖေးဆိုင်ဖွင့်နေအဲ့လက်ဖေးဆိုင်သွားမတောက်နေအဲ့လက်ဖေးဆိုင်ကအရန်ညစ်ပတ်တယ်စေတရားလေးထည့်ဖြော်တာနှုတ်စီရချက်နှုတ်စီတွေဆိုတာကိုယ့်အလုပ်ကိုလိုက်ပြီးပြက်ရပြက်ကြောင်တိုက်ခိုက်တာဆိုအတိုက်ခံရှိတာပဲအဲကိုကဘေးရင်ဟောတယ်အဲ့ဘေးရင်ဆရာမမေးနဲ့မေးအဲ့ဘေးရင်ဆရာလူလိန်ဘလူအဖြစ်တယ်နော်ဘာအဖြစ်တယ်ညာဖြစ်တယ်ဆိုကိုယ့်ကိုဂုံသတင်းထိခိုက်အောင်ကိုယ့်အလုပ်ကိုထိခိုက်အောင်ဆိုရင်အဲ့အတိုက်ခိုက်လုပ်တာပဲအတိုက်ခံမယ်ဟိုပညာကြီးနဲ့အွန်လိုင်းကြီးနဲ့ဆိုတာတွေကမယုံကြည်နဲ့အောင်တိတ်ကြောက်ဆရာမရှိပါနဲ့အဲ့လိုဒဲတိုက်တဲ့ကိစ္စတွေကအဲကိုယ့်အတွက်အန္တရာယ်ရှိတာပေါ့နော်အဲ့လိုပဲအဲကိုလုံနေတဲ့အလုပ်ကိုဥပမာဆိုပါစို့ကိုကနိုင်ငံရေးလုပ်တယ်အဲ့လွတ်တော်အမတ်ကိုမဲမပေးနဲ့အဲ့လွတ်တော်အမတ်ကိုအားမကိုးနဲ့ဒီကောင်ကဘယ်ခေတ်တုန်းကဘလို့စသည်အားဖြင့်ပေါ့နော်ကိုရဲ့နာမည်ဂုဏ်သိက္ခာကိုရဲ့လုပ်ငန်းကိစ္စကိုရဲ့နော်ရည်ရွယ်ချက်ပန်းနိုင်ကိုပြည့်ရပြည့်ကြောင်းတိုက်ခိုက်တဲ့ကိစ္စတွေအားလုံးအတိုက်ခိုက်နေပဲအဲ့အတိုက်ခိုက်တွေကင်းရှင်းအောင်လုပ်ဖို့လို့နီးလေတစ်ခုကိုဒီနေ့ညပြောပြပေးမှာနော်အဲ့အတိုက်ခိုက်တွေကတကယ်ကင်းငယ်တကယ်လဲစွန့်ငယ်တယ်တကယ်လဲအကျိုးပေးတယ်တကယ်လဲအကျိုးပေးတယ်ပေါ့နော်အဲ့ဒါကကျွန်တော်တို့မိတ်ဆွေတွေမှာအဲ့လိုအတိုက်ခိုက်နောက်ချက်မျိုးဆိုတာအစဉ်သဖြင့်အောင်မြင်မြင်ဖြစ်ပြီဆိုရင်အောင်မြင်လာတဲ့အချိန်ဆိုရင်အဲ့အတိုက်ခိုက်တွေကအလိုလိုပေါ်လာတယ်အဲ့ကြောင့်မြန်မာစကားမှာအပင်မြင့်လေလေတိုက်လေပဲတဲ့ဆိုတော့အောင်မြင်မြင်လေးဖြစ်ပြီဆိုရင်အတိုက်ခိုက်တွေပေါ်တယ်ပြီးတော့အာခံတဲ့သူတွေပေါ်တယ်ကိုပေးတာကိုကျွေးတာကိုမွေးတာတဲ့ကောင်တွေကအောင်မြင်ဖြစ်ရင်မလေးကူမအောင်မြင်လို့ပါကွာမိုးတလုံးလေတလုံးမှာဘယ်တော့မှဘလို့ပါဆိုတာမျိုးနဲ့နှိပ်ကွက်ကြတယ်အဲ့ဒါကတဘာဝပဲတဘာဝပဲနော်အဲ့ဒီလိုမျိုးတိုက်ခိုက်တဲ့အတိုက်ခိုက်တွေကိုကျွန်တော်တို့ကအောင်နိုင်ဖို့လို့အတွက်ဂမ္မယစီရင်လေးအကြောင်းဒီနေ့ညစကားလက်ဆောင်ပါမှာနော်အဲ့လိုမျိုးအတိုက်ခိုက်တွေကင်းသွားအောင်လို့အဘမစ်တိမ်ခါတော့ဘာလန်းညွန်သွားလဲဆိုတော့အတိုက်ခံခြင်းမြောက်မင်းစမောက်နီးထွန်းပါဆိုပြီးစမတ်စိတ်တော့ပေးသွားတယ်အဲ့စမတ်စိတ်ကကျွန်တော်တို့တော့ဘယ်လိုရေးဆွဲရလဲဘယ်လိုစီရင်ရလဲဆိုတော့ပေးတယ်ဒါပေမဲ့အဲ့ဒီဟာတွေလူပေါင်းအထောင်အထောင်အသိအသိကိုမင်းထိုင်းစီစဉ်နေဖို့လို့မရဘူးတဲ့အဲ့ဒါကြောင့်လို့မိတုကူးရသုံးဝင်ပြုသည်ဆိုပြီးကျွန်တော်တို့ကမိတုကူးပြီးတော့သုံးဝင်လို့တော့ကျွန်တော်တို့လမ်းညွန်လိုက်တယ်လမ်းညွန်လိုက်တဲ့အတွက်အဘမင်းသိမ့်ခိုက်တပည့်ရင်မြန်အလုံးမှာအတိုက်ခံခြင်းမြောက်မင်းစမတ်ဆိုတာရှိပါတယ်နော်အတိုက်ခံခြင်းမြောက်မင်းစမတ်ဆိုတာရှိတယ်အင်တာနက်ပေါ်မှာလည်းအဲ့ဒီစမတ်ပုံတွေတင်းထားတာရှိပါတယ်နော်တင်းထားရှိတယ်အဲ့ဒါအဘမင်းသိမ့်ကကျွန်တော်တို့သင်ပေးလိုက်လမ်းညွန်ပေးလိုက်တဲ့အဲ့ဒါမြောက်မင်းစမတ်ပုံမှာအတိုက်ခံခြင်းတော့မြောက်မင်းစမတ်အဘနီးစားတဲ့အဘကိုယ်အနားမှာအဘမင်းသိမ့်ခိုက်တပည့်ရင်းဆိုလို့စိုင်းပုတ်တင်လိုက်ရင်အဲ့ဆရာလေးဆရာမလေးစီမှာအဲ့အတိုက်ခံခဲ့မြောင်မင်းစမဆိုတာရှိတယ်။အဲ့လိုအတိုက်ခံခဲ့တဲ့မြောင်မင်းစမကိုဖျောင်းနိုင်လေးမှာပတ်ရတယ်။ပတ်ရတယ်နော်။အဲ့တော့ကျွန်တော်ဒီအင်တာနက်ပေါ်ကမိတ်ဆွေတွေကအဲ့ဒီစမမရှိဘူးဆိုတာကိုကျွန်တော်အောက်ကမန့်မှာအဲ့စမပုံလေးတင်ပေးလိုက်မယ်နော်။အဲ့ဒါလေးကိုပရင်ထုတ်မိတ်တူကူပြီးတော့ဖျောင်းနိုင်မှာပတ်ရမယ်။ဖျောင်းနိုင်လေးနဲ့တိုင်းပြီးဖျက်ပေါ့နော်။စကူလေးဖျက်။ဖျက်ပြီးရင်အဲ့ဒါလေးကိုပတ်ရမယ်။ပတ်လိုက်ဒီလိုလေးဖြစ်သွားမယ်နော်။အဲ့ဒါကိုကျွန်တော်တို့ကအတိုက်ခံခဲ့မြောင်မင်းစမမိတိုင်းပေါ့။အဲ့ဒါရပြီအဲ့တော့လွယ်လွယ်ပြောရအောင်အဲ့ဒါမီးထွန်းအိုင်လို့ရပြီမီးထွန်းအိုင်လို့ရတဲ့ခါကျတော့အဲ့ဒီဟာကိုတကယ်ထိရောက်အောင်လုပ်တဲ့အစီအရင်လေးကိုကကျွန်တော်ကထောက်တယ်ချမှာနော်အဲ့စမောက်ကိုကျွန်တော်မီးထွန်းဘူးတာ2000ပြည့်နှစ်တည်းကနေစပြီးထွန်းဘူးတယ်အခု2020ဆိုတော့နှစ်ပေါင်း20ကြာပြီအဲ့နှစ်ပေါင်း20မှာထွန်းခဲ့တဲ့အကြိမ်ပေါင်းကမနှဲတော့ကိုယ့်အတွက်တည်းမဟုတ်ဘူးခုနှစ်ရက်သားမီးအတွက်ထွန်းတာကျွန်တော်အတိုက်ခံနေအရန်များနေလို့ပါအဲ့စမားလေးကိုပတ်ပြီးပေးလိုက်တယ်ဖျောင်းနိုင်လေဒါမဲ့ကျွန်တော်ကအိတ်သွန်ဖာမောက်ပြောပြတာနော်အိတ်သွန်ဖာမောက်ပြောပြတာအဘကိုယ်တိုင်နဲ့အိတ်သွန်ဖာမောက်ပေးခဲ့တာပဲမော်ပြီးမြန်တလင်းချံမှာအဘတက်ချီတင်ရရှိတုန်းကဓာကြီးလေးပါနေနေနောက်တစ်ခါရေရရယွန်းအောင်လာတဲ့နေ့တွေဆိုရင်ပြန်ရင်တပွေးတပိုင်းကြီးစမတွေပိုက်ပြီးပြန်လာအဲ့ဒါတွေမိတ်တူကူပြီးပေးလိုက်တာပဲအဲ့ဒီစမပဲအဲ့တော့ဒီစမကိုဒီလိုမျိုးဖြန့်ဝေတဲ့အတွက်ကျွန်တော်မှတန်တရားကင်းတယ်ကျွန်တော်ကိုကျွန်တော်လိပ်ပြလုံတယ်ဒါအဘမင်းသိန်းကကိုယ်တိုင်ခုနှစ်ရက်သားသမီးကိုမိတ်တူကူပြီးပေးခဲ့တာနော်အဲ့တော့အဲ့ဒီအားလေးကိုကျွန်တော်ကလိုချင်နေတဲ့ဖြူဖြူအင်တာနက်မှာတင်ပေးထားမယ်ဓာတ်ပုံလေးကိုပေါ့ print ထုတ်ကိုပေါ့ပြောင်းနိုင်ပတ်ပညာကုန်မဲ့ပေးလိုက်တာနော်ပတ်တဲ့ကံရောက်တော့ဘာနဲ့ပတ်ကိုနဲ့ပတ်မလားတမင်းဘလို့နဲ့ပတ်ပါနော်ဒီမှာပတ်သွားဖို့အရေးကြီးတယ်ဒီလိုလေးပတ်မယ်ဒီမှာကျွန်တော်တို့ကကော်လေးသုံးလိုက်မှာနော်အဲ့ဒါဆိုရင်ဒီလိုလေးပြောင်းနိုင်လေးဖြစ်သွားပြီအဲ့ပြောင်းနိုင်ကိုဘလို့ထုံးပါလဲဆိုတာလေးကိုကျွန်တော်ပြောပြမှာမီးတော့မလို့အဲ့တော့ကျွန်တော်တို့ပြန်စဉ်းစားအောင်နော်ဒါအတိုက်ခံခဲ့မြောင်မင်းစမဆိုတာမြောင်မင်းကိုပူဇော်သောအဖြစ်အတိုက်ခတ်တွေကိုကင်းတာမြောင်မင်းစမမီးထွန်းမြောက်ကတိုက်ခိုက်ပေးတဲ့သဘောတရားမှုပဲရှိတာဒါကနော်ဖေရအောင်မြောင်မင်းရဲ့တကိုးချိန်ကွာပဲ
Hanuman lula kora bot, goji de. General, not Danae, Ganoene, Danae, no, the Ganae is the candy, Ganoene ma, the Hanuman yamme, Pialo yamme, some malu le kore, no, that I can game yamme some ma. I don't but I am yamme some ma lena yami. Pema tomale, ara yiji dobi, no, tishabi yami. Meow digu, asa juin, have your diesel and about it. Meow de asa man, have your diesel, me veruza. No, Miausa, no, your diesel, Miausa. Generally, the Bobama, no, Bobama, top way by Nai Dobby swing. Meow de was arguing, have your deed in a judo, no, have your name, have your dear Miausa. I do go a dikite in Mianibi. Ubama Bobia. A daikaizo, Guna Janoshima, Nidam Biogabi, no, Peluso, and Daikaibo, Ubama Subazo, Goa, when I load it. Goda now, what, Bisa, Bubami, Dainza, Bubiami, Ako, Magonia, Luigi, Dobio, Yami, a daikaid in Yanina, Yango Sinida, Tazo Bodin, there you, no, go, Daikaikania, eh, Arazo di, Miao Minsama, Mitome, Arabluazo, Nabiodi de Pima, Nabiodi, a saint de Pima, a saint of you, Juganetia, Juganetia, Tevin, I didn't know you a saint bomba. A daikan game, young Mr. Mazo, Piano, me to I. Nabiodi, Anamaba, then Nabiodi, Yen and Nabiodi, Alu, Bang of Yodi, Lesro. Yakang of Yodi Pussy, Pijang of Yodi Pussy, Timuing of Yodi Pussy, Bang of Yodi Pussy, a Saint Yame, Tame, and now Kame, at all ye see me. Ye see me in Juganetame, Tevian, adding of Yodi, a same woman, me to me. Me to him, Yaso of Yashin, ah, a Isaacalina Piao Kamano, Yaso of Yashin, ah, Nabiodi, same border, eh? A day can game, meow minsama, me a lane angle. Who's all Luama di Pia? Nabiodi Zambo, eh? A day can game, meow minsama go, meow minsama, me dango, me to puzo, a lane to Badi Pia. Every man's of yonder. Egudo jaw, the video ah, Jan Lodo, Daikaido, Nausia do, Piacido, Jan bound, be boundo di. A day can game, meow minsama, the goopin. A day can, Nausia alum, Babio Bazi Pia. Me to. Name in it. Sudan, my pinny, the grizzles, Namanet, heavy Sudan. I do that kind of Babio Bazi, or no? Tabby Sudan. I look Sudan be dobby, so I penny at woman, and have you already married Tonya? Have you already married Ton? The cardinal, a dikani, a Yankee look. Magone being a yaddy by your parents, and I know you're the mail. Mail on it. I know you're the win and mail as solution, eh? I know you're the yin yobia, bizarre. I know you're the cardinal, the lonely, lonely maybe, generally, both are married, pity. เรามีท้องมีท้องมีอ่ะตะนี่บะเนจิงท้องออกมาเลยมะเน่ตะจิงท้องลงยาเลยญะตะจิงท้องลงยาตะนี่โหพี่น้องเนี่ยหนูตายท้องลงยาพี่น้องเนี่ยหนูจนเราก็คนเนี่ยซะ 14 เนาะอนันตเจตสุရှင်ဖြစ်တော့เจตสุอนันตရှိတော့ปัญญาရတ်တို့ဤเนาะပိုင်းရှင်ဖြစ်တော်မူတော့ဤမြောင်းမင်းစမကိုเนาะဖွင့်ဟာလမ်းညွှန်ပြီးတော့ပိဒတ်အလုံးကိုချိမြင့်တနာတော်မူခဲ့တော့အဘမင်းတိန်ခါကိုသာရိုသေးကြီးညိုစွာရှိခိုးပါကျွန်တော်ကတော့အဘပြောပြခဲ့တဲ့ကိစ္စခொနည်းသားမီးအလုံးကိုအဘလည်းတကယ်ပြောပြခြင်းငဲတာကိစ္စဖြစ်တဲ့အတွက်ဒီအတိုက်ခံခဲ့မြောင်းမင်းဆိုတဲ့အလုံးကိုကျွန်တော်မိတ
更新没有，秘密的约见，秘密龙岩上的可以上二楼，后面强大家把这一楼，啊，出面大步收藏来吧嘞，看见？哎，今朝嘞，地漂亮嘞嘞，地内伢那边有米布桌嘛，批发嘞，二楼米布桌嘞，今朝嘛，大概西楼桌嘛，今朝没水的，今朝也水没有的，今朝等下天的二楼的，今朝移住味道，地布桌嘞，喏，西城的楼嘛，批发嘞，喏，二楼这么强大把的，喏。